မိဘတင်ပြည်သူတွေကိုထောက်ပံ့မယ်အမေလက်ဆောင်မိရတောင်စီစဉ်မှာပါဝင်ပေးကြဖို့ကိုတရုတ်ဆောင်မြန်နိုအေကတိုက်တွန်းထားပါတယ်ဒီစီစဉ်ကိုပြီးခဲ့တဲ့ဩဂတ်လ10ရက်နေ့ကစတင်ခဲ့တာဖြစ်ပြီးစကိုင်းမကွေချင်းကယင်းနီစတဲ့ဒေသတွေမှာအကြမ်းဖက်စစ်တပ်ကြောင့်ဒုက္ခရောက်နေကြတဲ့မိဘတင်ပြည်သူတွေအတွက်ရည်ရွယ်ကအမိုအက်ရှ်အေဒီအမ်လူသားချင်းစာနာထောက်ထားရေးနဲ့ဘီအန်အေဆိုင်
နိုင်ငံတော်ရဲ့တိုင်ပင်ခံပေါ်ကူတောင်းဆန်းစုကြည်အမြဲအသုံးပြုခဲ့တဲ့ရတောင်ကိုမိဘဲတင်ပြည်သူတွေကိုထောက်ပံ့နိုင်မှုအတွက်မဲဆနစ်နဲ့ရောင်းချပေးနေတာဖြစ်ပါတယ်မြန်မာနိုင်ငံမှာအကြမ်းဖက်စစ်တပ်ကမန္တလေးအာဏာသိမ်းယူထားတာဟာတနည်းကွဲကြော်ကြမြင်လာခဲ့ပြီးဖြစ်ပြီးစစ်ကောင်စီဟာသူတို့ကိုစန့်ကျင်တော်လှန်တဲ့ဘသူကိုမဆိုမဲမဲစရာစံစံပြစ်ခတ်တပ်ဖြတ်နိုင်နေတာ
ဒီလိုလောက်ရတွေ့ကြောင့်အိုးမဲ့အိမ်မဲ့ဖြစ်ခဲ့ရပြီးပိုင်ဆိုင်မှုဆုံးရှုံးခဲ့ရတဲ့မိဘတင်ပြည်သူတွေကိုပြန်လဲထူထောင်နိုင်မှုကန်ဆယ်မဲ့ရောက်ရငွေတွေကိုအသုံးပြုသွားမှာပါ အမေလက်ဆောင်မိရတောင်အစီအစဉ်အတွက်လက်မှတ်တွေကိုပြီးခဲ့တဲ့ဩဂတ်လ10ရက်နေ့ကစတင်ရောင်းချခဲ့တာဖြစ်ပြီးဩဂတ်လ21ရက်နေ့အထိဆက်လက်ရောင်းချပေးသွားမှာလည်းဖြစ်ပါတယ်။နိုင်ငံတော်ရဲ့တိုင်ပင်ခံပုဂ္ဂိုလ်တောင်းဆန်းစုကြည်အမြဲတုံးပြုခဲ့တဲ့ရက်တောင်ရဲ့ကန်ထူးရှင်ကိုဩဂတ်လ20ရက်နေ့မှာကျင်းပပေးသွားမှာလည်းဖြစ်ပါတယ်။အမေလက်ဆောင်မိရတောင်အစီအစဉ်မှာလက်မှတ်ရောင်းရ
အလွယ်တကူဝယ်ယူနိုင်မှုဈေးနှုန်းတွေသတ်မှတ်ထားသလိုအခြေခံဈေးနှုန်းအနေနဲ့လက်မှတ်တစ်စောင်ကိုမြန်မာငွေ US ဒေါ်လာ10ဒေါ်လာသတ်မှတ်ထားပါတယ်ရှင်။